မြန်မာပြည်ဖောင်ပရိသတ်ကြီးအားလုံးပဲမင်္ဂလာပါမြန်မာပြည်ဖောင်ပရိသတ်ကြီးအတွက်အခုတင်ဆက်ပေးခြင်းတဲ့အကြောင်းအရာကအသက် 18 ဒီလိုမျိုးတောင်တန်းတွေပေါ်ခြေဆက်တောင်တက်ခီးထွက်ခြင်းဟာဘရောင်းတို့မိသားစုရဲ့ဝါသနာနဲ့စိတ်ပါဝင်စားမှုဖြစ်ပြီးလူစီရဲ့ဘိုးအေဒေါ်ဆက်သူရေဘရောင်းဆိုသူကထောင်900ခုနှစ်တုန်းကအေရတ်တောင်မော်သူပထမဆုံးတက်ရောက်နိုင်ခဲ့တဲ့ဩစတြေးလျနိုင်ငံသားဖြစ်ခဲ့ပူပါတယ်။ဖခင်ဖြစ်သူစကော့ဘရောင်းကမကြသေးမီကမှအေရတ်တောင်အခြေဆိုင်စကန်တီရောက်အောင်သွားနိုင်ခဲ့တယ်။သူ့ရဲ့သမီးဖြ
င်ဖြစ်သူနဲ့အတူဧဝရတ်တောင်ကျစကန်မှာစကန်ကျနေထိုင်ခဲ့ပူတယ်လို့သိရပါတယ်သူဟာအသက်20ပြည့်အသက်30ပြည့်တွေမှာလည်းအဲ့ဒီတောင်ကျကိုရောက်အောင်သွားခဲ့ပြီးဖခင်အတွက်အောင်မေတ္တာဂုဏ်ပြုပေးတဲ့အစီအစဉ်တွေလှုပ်ပေးခဲ့တယ်လို့သိရပါတယ်အခုဒီချိန်မှာလည်းအသက်40ပြည့်မှောင်သူ့ရဲ့တမီးငယ်လူစီကိုတောင်ချေတီခေါ်လာနိုင်ခဲ့ပြီးမိသားစုအစဉ်အဆက်ရဲ့အစဉ်အလာနဲ့မတန်တွေကိုဆက်လက်ထိန်းသိမ်းထားနိုင်ခဲ့ပါတယ်။ကျွန်တော်အသက်40မှာမိသားစုရဲ့ဂုဏ်တစ်ခုကိုရခဲ့ပြန်ပါတယ်ကျွန်တော်တို့လုံနိုင်မလားဆိုပြီးစိတ်ထဲတွင်းနေမိတယ်လို့ဆိုပါတယ်နှစ်စဉ်လူပေါင်း3000ကနေ4000ခန့်ဟောင်းဧရတ်တောင်ချေစကန်ကိုခီးထွက်ခဲ့ကြပြီးတချို့ကခီးမပေါက်ခဲ့ကြပါဘူးတောင်အမြင့်ကိုရောက်လေလေအောက်ဆီဂျင်နည်းလေလေဖြစ်တာကြောင့်အခုလိုမျိုးလေးဘက်သွားကလေးငယ်တမီးဖြစ်သူကိုခေါ်ဆောင်သွားဖို့ရာစနလကြောင့်အသေးချာပြင်ဆင်ခဲ့ရတယ်လို့သိရပါတယ်ခီးစဉ်တစ်လျှောက်မှလည်းတမီးငယ်ကိုအနီးကပ်စောင့်ကြည့်ခဲ့တယ်လို့သိရပါတယ်ကျွန်တော်တို့တောင်တက်တဲ့အချိန်တွေမှာခက်ခဲတဲ့အချိန်တွေရှိခဲ့တယ်။အတက်လမ်းမှာလည်းဆွေးနွေးမှုတွေအများကြီးလုပ်ခဲ့ရတယ်။အတွေ့အကြုံရှိတဲ့လမ်းညွန်တစ်ယောက်လည်းရှိနေတယ်။ကျွန်တော်တို့တမိငယ်လူစီကိုစောင့်ကြည့်နေပြီးသူမကိုကျွန်တော်တို့ထပ်ပို့ပြီးတတောင်တတာဖြစ်အောင်လှုပ်ပေးခဲ့တယ်။သူမနဲ့အတူအခုလိုမျိုးအံ့အားသင့်စရာအတွေ့အကြုံတွေမျှဝေရတော့ပျော်စရာကောင်းပါတယ်။သူမကြည်ပြင်းလာတာကိုမြင်ရတာလည်းတကယ့်ကိုပျော်စရာပါပဲ။ဒါကလှပတဲ့အမှတ်တရပေါ့။အဖေရှိနေသေးရင်သူ့မိသားစုအတွက်အရန်ကိုဂုဏ်ယူနေမှာပါလို့မစ္စတာဘရောင်းကဆိုပါတယ်။